อ่ามันน่ะซอยปฏิกูฟงเสร็จเปลี่ยนไปเลยกว่าฮัลโหลบ่ดุเลยบ่เปียวมะรู้เลยบ่รู้สัตว์ตาเลยอ๋อตาเยพี่ๆเปียวบ่ามามารู้ไอ้มาไม่ใช่บูจ้าล่ะฮะมามามารู้ไอ้มาไม่ใช่บูสรอกเบต้าลุเลยมะเนี่ยตลอดจารู้เปลี่ยนหยอดตาเนี่ยอะล่ะต้าจุ๋มรู้เสียวเลยสรอกต้าไม่ป่วยไม่กลางเลยอะล่ะจ้าบ่ต้าจ้ารอคอไม่ต้าตาไอ้เนี่ยได้เฉยอยู่ต้าเลยตาเลยไล่ขึ้นน่ะบ่มาไล่ป่าเนี่ยตาเยหูมาลูจี้
တိုင်းအိမ်မလေးလေးမမနဲ့နုံနုံကြာကြာနေတယောက်သေးဆိုတော့အန်ဒီရဲ့ရှိရဲ့ကြားလာဟုတ်ကဲ့ပါပြင်းစရာကြီးကွာတီဗီကလည်းလာလိုက်ဒီစကားတွေကြည့်ပဲရေခဲတက်တာလည်းဘာရှိလဲမသိတွားကြည့်အောင်ပါအေးကောင်းရောဘာမှလည်းမဝယ်ထားဘူးအိုက်စာလိုက်တာတုတ်တယ်ကွာကိုကကိုပဲအပြင်ထွက်စားတော့မယ်ဟေးလော်ဆန်ဟာမင်းတို့ကဘာလို့တွေလဲဘာလို့ငါ့ကိုဒီလိုဖမ်းထားရလဲလွတ်ပေးတော့ရအောင်အခုလွတ်ပေးဒီလောက်လွယ်လွယ်နဲ့တော့ဘယ်လွတ်ပေးမလဲကွာဒီမှာကြည့်စမ်းဘာဘူးလဲလို့ရုပ်ကလည်းစိုးလိုက်တာကွာဘာလို့လဲအော်တာအေးမင်းကိုဘာလဲမင်းကငါ့ကိုဖမ်းပြီးတော့ငါပါပါမမကိုလာပြောခိုင်းမယ်ပေါ့ဟုတ်လားအဲ့ကွက်တေးကမြပါကားထဲမှာပဲရှိရဲ့ဟဲ့အောင်ယိုးနေပြီအော်မင်းကဘလို့လုတ်ပြီးတိတာရောအိမ်မှာဆိုငါမမကမြမကားအမြင်နဲ့ထိုင်ကြည့်နေကြကွာအဲ့တော့ငါလည်းပြင်းဝင်ကြည့်လိုက်တယ်အဲ့တဲမှာဆိုရင်မင်းတို့အခုလိုမျိုးတပုံဆန်မဲဘာမှမကွာအော်အေးပါကွာအဲ့တော့ငါတို့ကအခုဘာဆွတ်လုတ်ရပါလဲမင်းတို့လည်းမလုတ်ပေးကြသေးဘူးကွာအမင်းတို့လည်းကြောက်ပါလေကြောက်ရင်ငါပြောရတဲ့အတိုင်းအကုန်လုတ်ရမယ်မင်းတို့ငါ့ကိုကြိုးမဖြီပေးလဲရတယ်ဟုတ်ပြီလားဟုတ်ပါပြီကွာကဲကဲဟေးအောင်ငါအခုလော်လော့ဆဲဘိုက်စားလာပြီကွာပီဇာတပူးမှပေးစမ်းငါမှပတ်စံမရှိဘူးလေဘလို့လုံးမလို့ဟေးအောင်ငါဘိုက်စားရဲလို့ပြောနေတယ်နော်အာဒီကောင်ကွာအော်အေးပါကွာငါမှပေးမယ်ခဏဆောင်ဒီမှာမင်းစားကျင်တဲ့ပီဇာရပြီလားတွားပါပြီကွာငါရင်မရှိမရှိမဲ့စုထားတဲ့ပတ်စံတွေတော့ကုန်ပါပြီကွာဒီလိုလာလို့လို့ဖယ်ရပါလေကွာဒီလောက်လေးတော့ easy ကိုရင်ပဲဟဲ့အောင်မင်းကောငါသုံးများမှတ်နေလားဟဲ့ဒါပီဇာမှမဟုတ်တာဒါကွတ်ကီးကွာဟဲ့အောင်ငါအဲ့လောက်ကတော့သိပါတယ်ကွာဟဲ့အောင်အခုတော့အဲ့လောက်ပဲစားလိုက်ပါကွာဒါတော့မင်းတို့ငါလန်ဒန်ကွတ်ကီးမှပေးတာငါပတ်စံတွေကုန်သွားပြီကွာအဲ့လောက်လေးပဲလိုက်ပါတော့ဟေ့အောင်ငါတောင်းပန်ပါလေအေးအေးငါလူချေးချေးစာလာလို့မင်းကိုလှုပ်ပေးလိုက်မယ်ဟုတ်ပြီလားကဲကဲကဲမင်းတွားလို့ရပြီတွားလို့ရပြီဟေ့အောင်နေအိတ်နေပြီလားငါတွားလက်တွားခြင်းလို့ပါကွာကျိုးလေးခဏဖြီးပေးစမ်းထော့မတွားဘူးစိတ်တာချအေးအေးဟေ့အောင်စမ်းကြောင်ကွာကိုကျိုးဖြီးပြီးတော့သူနဲ့လိုက်သွားဒါပေမဲ့တေချာတော့စောက်ကြည့်နေကြားလာရအောင်ဟုတ်ကဲ့ဆရာလာဆရာကွာတွားမယ်အေးတွားမယ်ဆိုထားတော့လေကွာမင်းကအခုတိုက်ရအောင်မထားသေးဘူးထားထားထားဟေ့အောင်ငါတွားခြင်းလာပြီဟေ့အောင်ဟမ်ဆရာကွန်းတို့ကတော့လှုပ်ပြီးငေါ့ဟေ့အောင်ငါထွက်မပြေဘူးစိတ်တာချဒါပေမဲ့မင်းရုပ်လှုပ်ရတော့ဒါပါလေလက်တီးလေဗျာထိုးလိုက်ဘာဖြစ်တတ်လဲဤစီကလီဝေပြီးတော့ဆေးရုံရောက်သွားမှာပေါ့ဗျာအေးတိပြီးရောအပြေပါခဏဆောင်ငါအိမ်နာတက်ပြီးရင်ပြန်ထွက်ခဲ့မယ်ဟုတ်ပြီလားဆရာကွန်းကြာလိုက်တာဗျာမပြီးသေးဘူးလားဒီကောင်ငါအိမ်မရအောင်လုပ်နေတာ तू မတိရှာဘူးအော်အေးပြီးခဲ့နေပြီဟဲ့အောင်မင်းရလေကွာဒီလောက်လေးစောင့်တာဟာလေငါထွက်ပြေးရမလားအော်မလုပ်ပါနဲ့ဗျာကျွန်တော်တို့ဆရာတိကျွန်တော်ပြင်းလိုက်မယ်ဗျာဟင်းုံကွာဟိုဘက်ကထွက်ပြီးရောဒီကောင်ဆာအာဒီကောင်ကြာလိုက်တာကွာမထူးတော့ဝင်လိုက်တော့မယ်ဟာဘေးရောက်တော့လေအာကွမ်းမင်းဒီဘလူရောက်လာလဲကွာငါကွမ်းလေကွာမင်းမြင်ပြီမလားမြင်ပါလေကွာငါမချုပ်ပါနဲ့တော့တောင်းပန်ပါလေအယောမင်းကလာရိုက်တာလားဘယ်ရတာလာရိုက်ရမှာတော့ငါလဲအိတ်နေရလေမင်းလဲမြင်တဲ့အတိုင်းပဲမင်းမလိမ့်တဲ့ရောက်မင်းမလုံလို့ဘသူကလုံမှာတော့အော်ဒီကောင်ဘာလာပြောနေရလဲမသိကွာအိတ်နေတာဘင်းနောက်မှာကွမ်းတယောက်ပဲရှိရဟေးဟုတ်တာပဲကွမ်းမင်းလုံလားဘာလာပြောနေရလဲငါလဲအိတ်နေရလေကွာမင်းတော့ကလေတော်ဆိုဘသူလာရိုက်တာလဲဝိတ်တရေကြေကြပါဦးပြေးတော့တုံးနဲ့កောင်းနေပါကွာ။ကွာလာအိမ်ပြန်မယ်မင်းကိုဆက်ပြီးတော့ပြန်မင်းဆွဲမိတာငါဟိုကမှားတာပါကွာ။အေးမှတ်ပြီလားဟဲ့အောင်မင်းတို့တွေရက်ကွက်ထဲမှာထပ်ပြီးတောင်းကျမ်းနေပါဆိုလို့ဒီလိုပညာပေးလိုက်တာ။ပြီပါကွာငါဂရိပေးပါတယ်။လာလဲမနောက်နောက်လဲမလာတော့တတဘပိုင်ချယ်ရီကို။ဩဒီကောင်ကတော့ကွာငါလုံးလိုက်ရ။အဲ့ချက်လာပေးပါကိုကြီးကွဲ့ရဲ့။အာရှာမတူရော်လေပေးတတ်နိုင်ပါဗလဲ။မွင်းကတခဲစားဖို့မမရဲ့။ကျွန်တ
ကဝမ်းနဲ့လွယ်ပြီးတော့မွေးထားရတာပါတော့။တာကြီးဒီလိုဖြစ်မယ်လို့ထင်မထားမိ။ငါကတနေ့ငါတာကြီးရွှေအိုးကြီးထမ်းလာပြီးပြန်လာတာမြင်ချင်တာ။အခုတော့။ Oh, ငါပါပါနဲ့မမငါ့ကိုတိတ်ချစ်ရှာတာပဲ။ကြည်စမ်း။သူတို့တော်တော်စိတ်ပူနေကြတာငါမြင်မြတ်သွားတွေ့မှာပဲမမပါပါသားပြန်လာပြီဟေးတာကြီးတာကြီးရဲ့မေပေရီရှောက်သွားနေရတော့ကြည်တန်းပိန်သွားလိုက်တာငါတာကြီးရဲ့ပါပါတို့တောင်းမှားထားတယ်လေဘသူလာလာတကားမဖွင့်နဲ့လို့မေပေရီရှောက်သွားနေရလဲကွာမငုံနဲ့တော့မမသားပြန်ရောက်လာပြီလေဩဩဒါနဲ့ပြောပြအောင်မယ်တိလားမမနဲ့လေပုံဆက်ပြီးတော့ခဏနေတော့တာပြင်းလာတာနဲ့အိမ်ပြင်ထွက်စားမယ်ဆိုပြီးတော့ထွက်သွားတာအဲ့ဒါတောင်းလူ3ယောက်လာဖမ်းနေတိလားအဲ့လူ3ယောက်ဘယ်သူလို့ထဲလဲตาเอรุบ่ไอ้กองนี่ตาอะยิงกระเดะอ่ะจ่องนี่ล่ะอะกูบลูใส่เนี่ยล่ะพั้นเลยတော့ตาแลไม่ติเออตาอ่ะตูรู้บาลุไล่โลไอ้ที่บาลาปุ๊บไปตัวอ่ะเหรอดีกองนี่อ่ะต้งเนี่ยลิเออตาอ่ะแลตานี่ตาแห่เนี่ยลุไล่ย่าบ่ดีกองนี่หลอกတော့อตาลิเว้ยดีหลูจ่าတော့ရှင်ตาရှင်เนี่ยตะบงซันเว้ยเนาะดางารุตาอีเว้ยลิกว่าแกปะป๋ารุมามารุบาซ้าพี่จ๋าบีเลยมาซ้าดิตารุมีตาสุซ้อๆเลยๆโหมาตั้วซ้าจ๋าไปเลยตาฉับไปเว้ยมาซ้าดิอุตาอตอเว้ยลามีตาสุวายเลยซ้าเลยอ่ะเลยโอเคๆลาๆตั้วไปตั้วไปวิดีโอเลี้ยวอซ้องที่จี้ชุบไปเลยอารมณ์เจซูอ้ายเต็มมาเลยเค้าเนี่ยพี่รอดีโลမျိုးโรลเพลย์วิดีโอดิถ้าจี้ชินเตยเลยซวยเนาะก้วยชานเนลเลี้ยว Subscribe ลงไปแล้วคอลอนเลี้ยวเลยနှိပ်ตั้วบ่าวเนาะสกรีนปอมาปอลาเดวิดีโอเลี้ยวดิโกเลยจี้โลยาบาดีเดเค้าเนี่ย See you guys later bye bye